YouTube မဟာ channel မှာတင်ဆက်ထားသောဗီဒီယိုဇာတ်ကားတစ်ခုလုံးကိုဖြစ်စေတစိုက်တည်တာကိုဖြစ်စေကူယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးအနက်တားမြစ်ထားပါရခင်ဗျာကူယူဖော်ပြခဲ့ပါကစက်သွယ်ရေးဥပဒေပုံမှ66ကြောင်းခန့်ငယ်အရာဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှ33ခါခွေအရာဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်သုံးနှစ်ထပ်မပေါ်သောထောင်ဒဏ်နှင့်ငွေဒဏ်သိန်း30နှစ်ရက်လုံးဖြင့်ကျတင်နိုင်ကြောင်းအတိပေးအပ်ပါရခင်ဗျာ你妈现在还没开溜你要我也开心一下的你可觉得开心可觉得开心一下我听得要个心少干嘛的没妈妈呀你都能用手机一定要好的一路不玩的嘿那就这么玩的你要见到了嘿那好了你不在的老子我都老家不好玩的现在我不管把别的哪里都不行的老板看看这个表演的人我可把这个表演的事情放这边比如说这样我想要这么想开如果这样你要笑我不行了还给咱这路怎么开吧你心里怎么样不过了是路路还给咱稍微别逼多少次你不知道吗你后面把钱说他因为路过家里的路线就能跑进去吗我就当在地方了对好了别想去这样我想耶想一给咱生意就让我跟我生意好多个生意看到钱我不做了吗今天我从来都不会有时间了。不会有时间哎，你老了下载滴滴答答的。妈，听你说的也不在理。还给啥房间都搞的。不是房间，现在我这边也不上门了，也不能干，不上班了。干，好嘞。好。
ာတို့ဘက်ကတောင်းနေတယ်接不下来，所以没带嘛的。嗯，今年我们阿姑先生都没去的，都话农业改业，哎，也是也是了。如果阿姑你啊，所以今天带我去好的。哎，看，昨晚又看路上有拉链的啊哩，昨路上在看拉链娃娃。他爸没，他妈不愿看，所以我阿弟呢，哎，拉爸没，咋着呢？嘿，那那天拉链的拉表嘞。啥不到不嘞？妈妈来接的嘛，他娃啦。你输爷，妈妈啥物事没得啥物事啦？别看你都是这样，不要，你他妈算了，算了，算了，把你整。哎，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 哎
တွေးတာပါมาทีนี้ว่ามาป่ะขอโทษนะทีมาเดี๋ยวไปพาทางลงอย่างนี้งานนี้อ่ะหาลูกမျိုးเนี่ยลิซ่าออกไปได้ครับทีนี้ซ่าเองจ้องตั๋วชะไปซื้อง่ามาไปตั๋วไปแล้วนะทีนี้มาทีมาถ่ายเนี่ยหาเนี่ยอะไรมิงกะเล็กเดียวแท้ไปทีนี้มาถ่ายเนาะอึมไปไปกูเลยฮะง่ามาตั๋วถ่ายเนี่ยบ่ไม่ใช่อ่ะอะจังว่าทีนี้มาไปถ่ายเนี่ยตัวสูงเลยรู้สึกดูน่ารักให้ป่ะล่ะมานี่น้องเนี่ยแค่แม่นี่ทําไมอ่ะมันสวยดีว่ะงั้นแม่ช่วยนี่นะแม่มันน่ะต้องทําน่ะแม่ท้องสะสะเมือสะสะหมดเลย तू อ่ะคิ้วเย็ดล่ะง้าเสร็จมาบ่งารู้อ่ะส่องเปลี่ยนซะมะแกเอาล่ะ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 ใช่เดี๋ยวลงเลยงาเนี่ยมางาเนี่ยมีมางาตะบอดได้มั้ยลงอ่ะดีเนี่ยมาซี้โหเสียมาซี้ลงมาแต่ละชามาอ้าถ้าใครไม่ซี้กูอ่ะเอาไม่ใช่เออซ้อดิงกว่าเฮ้ยเอาไปเฮ้ยบ่าวอ่ะบ่าวกันเลยมึงก็เอาบ่าวกันเจอได้เนี่ยมามึงเจอได้ยามั้ยดีเนี่ยงาอปายงาเนี่ยมึงก็เจอแล้วไม่อยากรู้ดีป่ะงาน่ะมาป่าได้นี่ดีเลี้ยงเนี่ยล่ะเนี่ยงาเรามาชิล่ะมันโนเลี้ยงแล้วป่ะอกลงเป็ดตกซาไปได้อยู่ใช่อ๋อแม่อ่ะเป็ดตกซาจริงแหละบ่ฮะล่ะเฮ้ยเนาะมาชิล่ะฮะชิอ่ะเนาะมาแล้วนะแม่ดีอ่ะฝากบอกล่ะมาขอเจ้าตัวอาชินิบุเลยคุณจะมาซ่าเอาอย่างโอเคอ่ะแล้วต้องไปแฮ่ไม่รู้ตัวป่ะเมียของอาฟรีตีว่าแล้วပြောท้ายแล้วป้าป้าเนี่ยครับป้าดิมาบาเรียนอ่ะพี่มาดูอ่ะดิสิงเก่งก็เหรอเนี่ยอัศกว่าไม่ได้หรอสิเนี่ยสิงครับไม่ต้องเลยไม่ต้องครับสอบดิครับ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 เอาเงินที่ซ่าๆเลยป่ะบ้าใส่เหมือนดีบ้านกูไปเนาะนี้เจ้าเหมือนกูพูดแล้วก็ซ่าๆอ
နေ့ကရောက်လာတဲ့ကမလေးကတိတ်ပြီတဲ့လူရယ်တော့သူ့အရေးများအောင်ဆိုစုံစမ်းကြရမယ်ပုံတော့ဘယ်မှာပေါ့မင်းစီကျွန်တော်လိုက်တော့လိုက်我老婆没见到哎呦。阿弟哪里跑过来了跑到过来了跑到我来了。阿弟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 阿阿姐，人家要的没有，人家不要的。你倒是哪不要走的？阿姐爹了，让回民办来的。你干嘛不回民表来了？哦，人家表来帮的。哦，我阿姐讲叫的，我叫的了表了，我没看那个表。哎，你讲我叫他来嘛，我叫他来。啊，这个咯，你讲那个西瓜也拽了，哦，你讲就这样上的。人数来讲，三个人，三个人。哎呦，要给你家拿来点酒了。妈妈良心老弟，你若真要搞弄弄他哩，你这妈妈一直在那不？你若阿公阿爹说是多讲的多，你若在家买几件嘛都不要了吧？你若真就再弄弄嘛，伢不讲一个亲属，没那块讲爱情的事情，阿爹都不玩了，别买了，别送了，阿公。哎，都还在开心呢。今天你这边都还在忙着呢，好不？这单子在多讲呢，你还没拿我讲呢，我Thank you.
你说那女的，哪有那么高啊？妈，你没有那么皮实，怎么掉来的？哪有那么细？怎么掉来的？哎呀，我这有点儿，他有点没打算的，没心了，对吧？他有点没有那么好看。是你别了，我都没听见他了呀。这是明明年年伢子，你都给钱了。哎呀，我这个家伙才是好的呀！妈，俺老公已经出来了，叫叫爸爸你们，他让你带上，留我大哥去，喏。我的妈呀！拉他两下，哼！那是你哪里？那可能我们队里面谁来忙碌的？那不行，来，他们这里还差呢。别给我心病了，别电话打给你表哥。不行，没那么惨，一心的。哇，碰到外国，都不要，都没有空，没那把外国表呢。我三又没三都忘了，你在吗？我这样子，哪有不会表面？你来了，给了。别跑了，别跑了，杨六，快进去。咱们呀，你们都保密啊。我刚进来啊，你都没有进。好。我一进去就在山那里，我能骗你别。怎么样？我怎么一直这样？谁欠了钱了？都别来了呀，没你了。都别到姑妈那屋。对，我刚才我新家房没，回来到家养了。
ကျွန်တော်လူပြရတယ်ဒီနေ့လည်းလူကခင်ဗျားတည်ရတယ်ဟုတ်တယ်ချောင်းကိုရလူတို့ပြရတာကျွန်တော်လူတွေလူတွေဆိုင်ရာမန်နေဂျာလေးဟုတ်လူပြရတယ်ကျွန်တော်လည်းဒီနေ့လည်းလောင်းရှိတယ်ဆိုတော့ဒါကြည့်ရအောင် ကျွန်တော်ပြောတဲ့အတိုင်းဖြစ်လာပြီပေါ့။ဘယ်လိုလဲမဲ့။ဘာလို့တောင်းအောင်အားစီရအောင်။ဘယ်လိုလဲပေါ့။စတ်တက်လို့လုပ်ရအောင်။ကျွန်တော်တို့လည်းအားလုံးအရှင်မဖြစ်ပါဘူး။အဲ့ဒီကိစ္စကိုအေးစစ်စစ်လေးပါကွာ။ဟဲ့ကျော်။ရပါ။အားဒီဖြစ်နေတဲ့ဆန္ဒလေးကြည့်။ပြဿနာရှာတဲ့ကျွန်တော်ရဲ့စိတ်ရှော့ပြီးတော့အားစီဆိုင်ပြေးတာ။ရရရကျွန်တော်ရောအရှင်းလိုက်ပြီးတော့ကြိုက်ရောမလိုက်
哎，你那时候在干嘛的呀？在内江，在那里在口袋里，确实。哦，哎，你在那干嘛？给路费工钱在那路边了，还在那工钱。三下，钱没有过你。干嘛的？你别打。海文，嗯，你爹老了的，在哪里了？在路边的那边是。 土地道路大，今天都弄的还蛮多的，马路多高，俺那有些办不起了嘞。你今天来老麻烦的哈，不是你那样子的，老不起了。你说嘞，不是人家那边人家的，结果马路也不啊，车站也都弄得不啊。好大不嘞，马路啊，旁边伢也是蛮起的，起的那地也有业务，地有业务那边老啥业务。但是你表现的怎么啊？要表现什么？好。 你那这边没得叫，太大了，我。不要，我明天晚上就把你妈带上房子，现在都是光脚嘛，都是单房子。对呀，你想买的吗？你闹的，你嫂子都把你妈给我。不是，你妈，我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 
yang lain ni ni, dia udah muna pada tu, hari ni asal nak boru kasi. Jono lo kui, lain lah, soalnya ni macam, tapi macam dia udah mah, ini dah mabih macam. Okay, jono haro, dia mah, rendu kui, ini aji zong sura, jono haro, rendu kui, we tin ya siapa. โอเคสิอ่ะจนเอาสึกขึ้นแล้วก็อยู่ซ่าเลยสิอ่ะทีนี้มูมิโอซูราอาทิตย์เนี่ยหนีเดียวลงมาป่ะตุ๊กตาเตดะมาจนเราอ่ะปิดเยอะดิอ่ะปิดตุ๊กตาก็ยัดอีไหนป่ะเอาไปสิอ่ะจนเอาละเตมูเนี่ยปะทะไปแล้วเมียต้องปะปองส่งไปมาป่ะโอเคงั้นไปครับโอเคอืมคนขึ้นเนี่ยเนี่ยเราจะ我为嘛我骗你的，我都骗你。你不是不看到我背上了吗？你把我身上弄的，我还以为什么？没有多好，没人表扬你，多。 不是，你我不敢骂人家嘛，还不要丢人家。哎，人家那个给钱了，送那拉客了哈。不是，我让俺那抬，啥没个理呢？我就说，没有钱了，送那拉客了。你我表了哪没？我让俺那抬呢，啥个买的，咱家里面回来了。 爸爸，我都怀疑没太难，你知道吧？没有这样没得，你们俺老乡的啊，不对呀？这楼里当的，下边儿在矿开的。没有，没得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 ，
ไม่ออกมาเพราะไม่บาดเจ็บเฉยๆนะไม่ก็ไหนล่ะลุงเนี่ยไม่เจ็บไม่เจ็บไม่รู้สึกเป็นไงล่ะอะไรอารมณ์อ่ะไม่เป็นสิ่งที่ดีกว่าเราต้องการเรนคอร์สเฉยๆล่ะอ๋อบาดเจ็บเล็กๆมาไม่เป็นตอนเราสู้ชีวะไม่ได้หรอกไม่บาดเจ็บหรอกเออไม่ก็ไม่ใช่ อ๋อถ้าสุดแล้วมันไม่รู้กูเลยมีเนี่ยแต่ละวันโลกเนี่ยกูไม่อยากเรียนโลกมาดูมีดีโลกเนี่ยกูมาสั่งเฉยๆดีบอกกันดีได้สักตัวหนึ่งมันไม่เก่งเนี่ยจุลินบอกดีนะมันไม่มีเจ้าดูสิโลกอะไรนะไม่แน่กูจะเรียนโลกเนี่ยเราจะเอาไปทำไมไม่เสียเลย เรนเดียเจนน่าได้เวลา
သူကဒါမှမဟုတ都考来的，你看地界地里嘛，超少、矮少、矮的、矮少、矮少，哎呀，你啊，好看没进步，你看没进步呢？我见你地老难弄的呢，你，你爷爷打扮你来干啦？你妈妈你干嘛？那你家妈妈打的你这鬼子啥？你家那个名啊，名个地来呀？矮的地界，好看地界你来看呀？那表叔你来看呀？不就啊？你看你来嘛，弄弄。这行里嘛，没带钱哪里去？哎，你一钱嘛，我用那个爸妈的留给你些。我你上妈妈过来，只看你有没有的，爸妈没看完的。哎，阿姨，你上没得？你给的有吗？有假的假的多，不算伢一样的，你那弄个不算便宜伢的。哎，你我给上个表妹说一个，我你上妈妈过来，我给你准备的。我你上妈妈过来，阿龙个偷的。外国人滴滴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 滴你阿来过？我说我不做嘞，我没做嘞。他年岁不老些些，你说叫嘛？俺等你做几下东西啊？我今早来看你，俺等你放些些那好哈。哎，我你忙着呢。喂，你爱出来我地方溜达了是吗？真有劲！我身边有那个别好没过瘾，还买冰箱没东西。那都安排的怎么样？我还不溜溜不行，我也好久没买西，俺们说的，根本不准溜。那是不是你玩我？我老爷给的冰箱里面，现在把狗放里边了。哎，那你家那什么？俺过来蛮好办，俺过来啊，得先做了娃子那办，俺上新年才打进来嘛。阿叔，我那天在，新年买过项目的，对不对？今年。今年接触的嘛？接触的嘛，就是啥子？谁生的嘛？还是俺们这个？
တူတူငါတို့နေ့မတွေ့လို့ပြန်မလိုက်ရှာနေရတယ်။ညနေခက်လို့ထိုင်ဘာလုပ်နေရလဲ။ဟေးမင်းငိုနေရလား။ဒီလိုလေငါတို့ပြေးရမှာ။တူတူဒီပါဖြစ်နေတာတကယ်ဆင်။ငါတို့ပြောပြပါလား။ညအလုပ်ထဲမှာအဆင်မပြေတာတခုရှိဘူး။ဘာမှမနေကြဆူလို့လား။ပြောပြပါဟေး။ဒီပြပြမှာငါတို့အတိမှာတော့ငါတို့အားလုံးကတကယ်တကြီးရလာတဲ့တကယ်ဆင်းဒီမှာဆုပြီးအလုပ်လုပ်နေ။ဒီပြပြမှာငါတို့အားလုံးအတိမှာပါ။ပြပြတော့တယ်ဆင်း။ဟုတ်ပါလေတူတူရ။နည်းနည်းလာစားပြောရစမ်းမလို့လည်းပြောရစမ်းအခုတော့အတိကျဒါပေမဲ့လေမင်းဆောင်ပါခေခေရှိလေပြပြမှရတာပေါ့။ဘယ်လိုငါ့ကိုမှအခုလိုစိတ်ဟန်းလို့ရှိရတဲ့ငါအရင်ဝမ်းတာပါရဲ့။ဒါပေမဲ့ဒီလိုအားလုံးကလည်းကတူမအစဉ်ပြေကြမဟုတ်ဘူး။ငါလည်းအစဉ်ပြေ။ငါရဲ့အကူလေးအနေနဲ့မသိချင်ဘူးခါ။အားကြီးပြီပေါ့ဟာ။နင်ငါတို့အဲ့လိုလိုမပြောသေးဘူး။နင်ရဲ့ကောလည်းငါတို့ရဲ့အပူပဲလေ။သူ့ရဲ့ကောလည်းငါတို့ရဲ့အပူပဲ။သူ့ရဲ့ကောလည်းငါတို့ရဲ့အပူပဲလေဟာ။နင်ရဲ့ခက်ခဲအားလုံးငါတို့ဝမ်းမိချင်ပြမပေါ့ဟာ။ငါတို့တခုခုပြောပြမှာနော်။ဟုတ်ကဲ့။ဒီကနေ့မစမှာကြည့်ပြီ။ဒီကလုံးကြည့်ရအောင်။ဆောမ။ငါမိတဲ့ကဖြစ်နေ။ငါတို့ရောဆေးရုံဆေးကနေရလည်းမဖြစ်ဘူး။ဒီဝဆေးရုံကိုအမေကတောင်းတယ်ငါမကိုအမြိုက်မရှိဘူး။တော့မဆေးမတော့ဖြစ်နေရမှာ။ Why?တူမီဇာဟဲ့ဝဲအပစံရလေးရမျိုးပို့မစို့ဟုတ်တယ်နင်စီမီတူနေကိုယ်ပြပါရယ်တူမီတီချီဟုတ်တယ်နင်ရောက်တယ်နင်ဘာပစံတဲ့ပြောင်းလာမှာပို့ရစမင်းစင်ပြပါမလားတူစီစင်ပြပါရမာမီတဲ့တူတူရဲ့မိယဘူဒီကြီးตู่ๆซึมซึนเนาะวายอ่ะเลยพวกอเมียวปะสันกู้เงินสมมาเปล่าทาลูกอาญาลูกคะแนนเนี่ยโดนไล่นี่แหละพอซึมซึนเนาะวายมีบ่ฮะวายอยู่ตะเงินยิงยะได้ด้วยมารู้อามติดสุดติมารู้อารมณ์นี้ไอ้แค่กู้นี่มาบ่ฮะเนาะวายตู่ๆอะคูลูกแค่แค่เนี่ยขึ้นนี่ไอ้เฉยบ่ဝိုင်းစီကအခုလိုကိုညီရတဲ့အတွက်တူတူအမေရဲ့အသက်ကိုဝိုင်းကယ်လေလို့တူတူယူဆပါတယ်။ကျေးဇူးလည်းဒီပတ်သက်မမေ့ပါဘူးဝိုင်း။ရအောင်တူ။ဘာလို့အဲ့လိုတူတူရဲ့အမေကိုကိုညီပါပဲ။ဒီမှာတော့ဒီလိုအမေကိုဆက်သွေးရတာပဲ။ရလိုက်တာဒီနေ့။ဒီကအော်တိတက်တဲ့တင်းလေး။အမေကမှပThank you.
ဆိုရင်လူသားမှုကဓာတ်ဘုံကြီးအတက်ခါနှလုံးရှိတယ်။ခါခါလေးတွေလည်းတိတိပြားကြီးဆိုတော့ခင်ဗျားတို့ကတိတိနဲ့ဆက်နေနေတော့သိရှိမလားဆိုပြီးကျွန်တော်ခေါ်ပေးရဆရာ KDB မှာပဲတက်တယ်ပေးမှာပဲတက်တယ်ဘယ်နေရာမှာလူတက်မှုကြည့်ပြီးဘယ်နေရာမှာအမှုကြည့်ပြီးခေါ်ပြစ်စစ်ပေးတာကျွန်တော်တယောက်ပဲရှိရဆရာကျွန်တော်လည်းအကုန်လုံးတော့ပဲပြီးပါကျွန်တော်လူတက်ဖို့ဆိုတာဝေးကြီးပါဗျာအရာအမှန်တော့ကျွန်တော်မသိနိုင်ဘူးဆရာကောင်းပါပြီဒီလူတက်မှုနဲ့ပတ်သက်လို့အရင်အစနာများရခဲ့နေဆိုရင်ခင်ဗျားတို့အနေနဲ့တာဝန်သိပြည်သူတယောက်အနေနဲ့ကျွန်တော်ဒီစကမ်းကိုလာရောက်ကြောင်းကြားစီချင်ပါတယ်အဲ့ဒီကတော့သိကြပါစေကောင်းဟိုကျွန်တော်တို့တွေကလူမိုက်လုပ်ပေမဲ့လို့အဲ့လိုတောင်းဝင်မဲ့တယ်လို့ပြောတော့မလုပ်ဘူးဗျာအခုအမှုနဲ့ပတ်သက်ပြီးတော့သတင်းအစနာရခင်လည်းကျွန်တော်စကမ်းကိုချက်ချင်းလာကြောင်းကြားပါမယ်ဟုတ်ကဲ့ကြည့်ပါဒါနဲ့ခင်ဗျားတို့ကျွန်တော်မှားလိုက်ချင်ပါတယ်ခီးဝဲသွားမယ်ဆိုရင်တော့ကျွန်တော်တို့စကမ်းကိုအကြောင်းမကြားမနေတော့မသွားသေးချင်ပါဘူးဆရာဆရာကျွန်တော်တို့ခိစားပြီးရင်ပြန်လို့ရမယ်ဟုတ်ကဲ့ပြန်ပြရပါမယ်ကြည့်ပါဦးဟုတ်ကဲ့ဒီညမှာလူတွေတောင်းတောင်းတွေ့နေစုတို့ကျွန်တော်တို့ကိုဖုံးဆက်လို့ကျွန်တော်တို့ကလာရောက်ကြည့်ရှင်တော့ဒီတက်ခါရတဲ့မိန်းကလေးရတယ်ခင်ဗျားနဲ့ပတ်သက်မယ်ထင်လို့ကျွန်တော်ခင်ဗျားကိုဖုံးဆက်ပြီးခေါ်လိုက်တာပါဟုတ်ပါတယ်ကျွန်တော်မလေးကကျွန်တော်တို့ရဲ့လက်ဝါဆိုင်ကသူ့နာမည်ကိုရှိလို့ဆိုတော့ဘာလို့လဲလဲတော့အေးတယ်ကျွန်တော်တို့ကိုကြည့်ရှင်ကဘယ်ကောင်းလဲချက်နိုင်လေကဒီလူသားမှုနဲ့ပတ်သက်လို့အများအနေနဲ့ဘယ်လိုထိမြင်ရပေးနိုင်ကျုပ်ကကျုပ်ဝင်နေတဲ့ဒုက္ခရောက်ဘယ်တော့မှမလုပ်ဘူးခုလိုဒုက္ခရောက်လုပ်တဲ့ကောင်ဒုက္ခလုပ်တာဆင်းရပါစေစကံမျိုးလုပ်တာရှိရစကံမျိုးလုပ်ကျုပ်ကလည်းကျုပ်လုပ်ရရှိစေခင်ဗျားအနေနဲ့ထိမြင်ချက်မပေးနိုင်ဘူးဆိုရင်လည်းဆရာတို့ဒီလူတွေကောင်းကိုဆဲ့ဖို့ပထမအတက်ခံရတာ KTV ရဲ့မန်နေဂျာဒုတိယအတက်ခံရတာ KTV ဖန်ရှင်မိုက်ကယ်အခုနောက်ဆုံးအတက်ခံ KTV မှာလုပ်လုပ်တဲ့ Rosie ဆိုတဲ့မိန်းကလေးဒီလူသားဓမ္မပြည့်ပြည့်ဆရာတို့အနေနဲ့ဒီလူသားမှုနဲ့ပတ်သက်လို့အားများစုံစမ်းထားတာရှိတယ်ဟုတ်ကဲ့ဆရာကျွန်တော်ဒီမှုကိုလိုက်ရစုံစမ်းနေပါဆရာဒါပေမဲ့ဒီလူသားဓမ္မအိမ်မှာဓမ္မပြီးပါဆရာဒါကြောင့်မို့ကျွန်တော်ဆရာတင်ထုံးကိုကျွန်တော်လေ့လာခိုင်းတာပါဆရာသူပြန်လာရရှင်တော့တရင်ချက်လက်ထုတော့ကြည့်ရလိမ့်မယ်လို့ကျွန်တော်ပြောနေပါဆရာဒီလူတန်မာလက်ရင်နဲ့ဖြစ်ရတယောက်ထဲလဲဖြစ်ရဆရာတို့အနေနဲ့ရက်ွက်တွေကိုသွားတဲ့အခါအရွယ်ဝင်နဲ့သွားပြီးစုံစမ်းသိချင်ဒါမှမဟုတ်မှအများဆုံးပုံပါပါသုံးချပါဆရာကျွန်တော်တို့ဆရာတန်တို့ကိုရက်ထဲသွားခိုင်းရတာပါအရွယ်ဝင်နဲ့ပဲသွားခိုင်းတာပါဆရာဆရာကြီးကိုလည်းကျွန်တော်ခိုင်းတာလည်းနေနေပါတိကျတိကျမှုတော့လိုပါတယ်ဆရာဟုတ်ကဲ့ပါဆရာဆရာချပြီးတဲ့နေနေမှာကျွန်တော်လက်စင်မကြစောင့်ကြည့်နေပါဆရာThank you.
对，我来对待一下，你现在忙不忙了？你没路也没来帮忙，我不能再等了，我得等他回来，我心里想他。阿伯，你努力一点呀！哎，我是有农民的女票，哪里也看我也没。 我是有农民的，你弄个拖拉车吧。我去拖的放开了，把南头的冰的修走的路过，马路里也不怕，都会就算要干你啊！你，比我，你回来干的别打的毛病，你买一家送你妈过哈。我是不是？我去吧。 我都变的，你不要来接我了。你妈的，你这个呀，我还考虑你了呢。我，我没事，我不能，我明天就去调查来呗。我都到了没呢？看来你那边的，没有。 谁要弄出来？他妈的，他又那么生气。你不管谁到我要去那边打工去了，你到那上面没他了。俺弟现在不生当的，没事业单呢。哦，我从来没。他妈谁要那东西不生来你家的？不能来不来不？没有来，我弟妈到把毛胡歪歪的都要到嘛。现在不要嘛，不要到了，他妈不生不起了，不要了，不要了。 哦，那家里的这妈的，怎么个谁都是救他，那他妈不行。对对，你也吃了不中啊？妈呀，明天叫俺们对面买，啊？哎，干嘛？ 你可真没得那啥的，你也别着，你别着那啥，行啊，你在那玩，你，我怕别人。你玩的不是，我不要回家。 你那个，你哎，我那啥可以我也不，没谁要你，现在还不上那个一点。你，主要第二个就，那啥的什么呀？你不做那个，你来给我看嘛？你，你呢？主要第二个对，你嘛是有给你那个，你当然没用。你，我这个嘛，哎，都那么些，那啥？ 你呀你，说不要不要，我一路都得好。等你有白羊，应该出来给你呢。哎，是不是嘞？等你弟弟来了，你这样出来了吗？没。好美。等你买来表啊，你没有谁没有这种。我的娘，没啊嘞，俺老不信嘛，你来不？怎么样？ 哎，还是不行嘞，等你弟弟这样出来，你拿来来嘛。好嘞。
ဖယောင်းမထွက်သေးဘူးလားဆက်မှာပေါ့ရေငါသမီးကပန်းထက်သွားကြုံနေတော့သူ့စောင့်နေရလေဟောဟဲ့ညီလို့နေရာကငါ့စီကိုပန်းဝယ်ဖို့လာတာလားဘာပြောကြရှိမလားဟောတို့ရေကဒီမှာလေးမစားဘူးပြောပြန်ရှိတဲ့ဒီဘက်ကိုပြောမကြည့်မသိဘူးပြောပြန်ကြည့်လို့ပြောရမှာမင်းအေးညီရတယ်ပြောစရာရှိတာများဇာချက်နေရတယ်ပြောတာမဟုတ်ဘူးဟုတ်တယ်သူစရဲ့ဟိုမယောက်သားကြီးအရက်ဆိုင်ကိုပြောတာလေညီယောက်သားကြီးခုနကတွေ့ခဲ့တယ်ဟိုပြီးတော့လေမြသမီးကြောင့်လေကိုပဲပြောနေတာငါတို့ယူထားမှာတော့လေငါသမီးကသူ့သမီးပဲဗောရဲ့ဩဒီကမင်းရဲ့သမီးကြီးကိုစကားပြောစမ်းလို့ဒီဟိုအမျိုးကြီးချောချောင်းပြကြောင်းနေတယ်ပြောနေတာလေမင်းတင်နေပါမလဲညောင်ကြလေမိကြီးရဲ့ဖေးအေးရင်းမှာမဟုတ်ကဲ့ငါအဲ့ဆိုရပြောပြီးပါရဲ့ညီတို့ကစိတ်ကူပြီးပြောရဲဆိုတော့ငါကျေးဇူးတင်ပါအေးအေးအေးဒါသူကြီးငါတို့ဒီမှာရောက်သွားတယ်ဗျနော်အေးဟုတ်ပြီဟုတ်ပြီပန်းရောမသွားသေးဘူးလားဟုတ်ပြန်ပန်းရောသွားပြီ sorry တော့ sorry ပေးစားပါဘာတော်ကြည့်ရခေရပါဆင်းလေဆင်းအရတော့မဆိုးလို့နေအရခိုးတော့ပဲကြီးလေအဲ့ပစံကလက်ခဏဈေးကြီးမို့ရှင်ရတောက်ဖို့မဟုတ်ဘူးငါဟိုမဲ့ရောဖဲသွားရဲ့ဘောက်ပြန်အဲ့ရမယ်ဆိုတော့ခါလာကိုရှာပါလားရှင်းကုန်ယူရဘာနဲ့ရင်ရမှာလဲပြင်မေးပါရှင်အဲ့ဒါငါမသိဘူးငါရှာနေမှမင်းရဲ့တောင်းWhat?
จนเราเลิกจ่ายสแกนหน้าเลยมาไอ้ง้าวีเนี่ยอ่ะกูเลยพาเสียเสียชื่อเลยเปียวดูหน้าเนี่ยคันนี้โดดอยู่จนเราก็คอยอยู่เนี่ยล่ะเดี๋ยวมาดูหน้าเปียกันพอครับเนี่ยนี่แหละไอ้แกเนี่ยติดเนี่ยยาเราเนี่ยดีดิกูโดดเจตนาชุบทวินนี่ได้จริงอ่ะเค้าเนี่ยนี่เอซิซิ้งนี่สิจริงเจตนาเป็นซုံးเนี่ยปอล่ะลูกเค้าเนี่ยก็มาแก่มั้ยสุอย่างจนเราสู้ไม่สู้เนี่ยเนาะจนเราอ่านมาก อยู่ได้เลยนะเนี่ยต้องมีมาเพิ่มนอกจากนี้เราเอ็งเนี่ยสแกนเนี่ยตั้วอ่ะนะช่องปอกแล้วใช่ฉันจะกูเราลงไปฉันเราอ่ะดีบางชื่อเกดีวีโดเราไม่เหมาะเลยโหชื่ออุทาเลยสู้แล้วไอ้ตัวบอลาเต้ๆเอาแต้จ่ายเลยโจลงไปแล้วไปแล้วดูเดียวกูตัดไปซีบัวชาไปแล้วโจลงไปแล้วโจลงไปแล้วมาดูตัดมาโจทีนี้แล้วก็ จะรู้เลยจะได้ไม่เสียสังเกตุโอเคมา
ကျားချင်းတော့ပြေဆိုတော့ကျုပ်ကသဘောကျတယ်ပါစကားဘုမားတော်ရှိတယ်မသိတော့စိတ်မှားတော့ရှိတယ်ဒီနေရာမှာကျုပ်ရှိတယ်ကျုပ်ဘုပဲစားကြရောဒီဘွားဒီကသမားတော်တင်နေငေးကြောင်းတော့မှာဒါမို့လုပ်ရတဲ့ဆိုတော့အဲသာဘုရားခင်ဗျားတို့ဓာတ်နဲ့ထိုးတဲ့လူရဲ့ပုံမှန်တဲ့ဓာတ်နဲ့အရွယ်မောင်းလို့မှတ်မိနိုင်မှာ ဒီရောင်းချုပ်ကိုလည်းလဲဆိုတော့ဒီမှာအားရရှိတယ်မှာလို့ညနာတော့ကျုပ်ပြန်နေရပေါ်မှာဖမ်းအောင်စီးစိုက်ရဟုတ်လို့ဆောင်းဘောရီကတ်တော့ကြီးရဲ့ဆိုင်ကလည်းအပ်သက်လို့သာလို့ကြီးဝင်းဖြစ်တာယူရမဖြစ်ဘူးအဲ့ဒါကိုလည်း ဒီကောင်းဆက်ဆံမှုရှိရင်ဟုတ်ကဲ့ပါကျွန်တော်တို့လည်းတာဝန်နဲ့အချိန်နဲ့တပြေးညီဆောင်ရွက်မှာပါစကားမှုကလည်းဆက်ဆံလို့ကျွန်တော်လည်းဒီကောင်းလာလို့ပြောကြည့်တော့ဝေဝေးကိုဖြစ်စင်လာရဲ့ကျွန်တော်တို့ဒီအမှားပါကျေးဇူးတင်ပါတယ်ကပြုလာရည်နဲ့ကျွန်တော်လည်းကျွန်တော်ကပြုကြမှုရှိဟုတ်ကဲ့ကျေးဇူးဖွင့်ပြီးပါ အားလုံးကခေါ်ရတဲ့အကြောင်းမှာငါတို့ဆရာမိုက်ကယ်ကိစ္စမှာငါတို့ရဲ့အောက်ကအားနာပြတဲ့ဆရာမိုက်ကယ်ခုဆိုတက်ခံရတဲ့ဆရာမျိုးအားလုံးတက်တက်ကောင်းရယ်ဂရိတ်ပဲအဲ့ဒီကောင်ငါတို့သင်ခေါ်လိုက်လို့ဖြစ်တယ်ငါတို့ဆရာမိုက်ကတတ်တော်ရိုးတတ်တော်မှာရှင်ဘက်ကိုစာရင်းလို့ရှိတယ်အဲ့တော့ ကျွိုင်းကလေးသားချီရမယ်ကျွိုင်းဘာဖြစ်ချင်လဲဘာလုပ်ချင်လဲဆိုတော့ငါတို့ပြက်ပြက်သာပြောဆရာသမားရှိတော့ဆရာသမားကဝင်ပြောခဲ့တာခုမှနောက်လာရငါတို့ဆရာသမားတို့တူးကျွေးပြန်ဆက်ကျွိုင်းမင်းတက်ရှင်တဲ့သူကရိမ့်မဟုတ်ဘူးအေးမင်းတက်မဲ့နေကိုပြောငါတို့အစင်တဲ့ အရေးသမားရှင်မင်းတို့ပြောနေရတဲ့အားလုံးကိုကြားမင်းတို့တွေကလည်းမင်းတို့ဆရာသမားတွေအဲ့ဒီရေးစုတဲ့ကောင်ရေးစားကြည့်ဒီကောင်ကလည်းကိုယ့်ရဲ့သမီးလေးနှင်းစီအတွက်အဲ့ဒီကောင်အားလုံးနှစ်ဖွဲ့ပူးပေါင်းနိုင်ရင်မကောင်းဘူးဟမ်
တိုင်တဲ့အလိုမဟုတ်ကိုထိုးလိုက်ဟိုကိုထိုးနေပါကကိုကြီးမယ်ဆိုတော့ကျွန်တော်တို့ကအားလုံးတိုက်လိုက်ကြုတ်သွားတယ်ဗျာဟုတ်စီရောရစီတော့မရဘူးလေကျွန်တော်လည်းတော့ပြင်ပြပါရအောင်ဟုတ်ပါဘယ်လိုလဲဝါညနာလည်းမကောင်းပါလား။ဘာဖြစ်လို့လဲ။ကိုရေဝိုင်းအလုပ်ပြတော့မင်းဝိုင်းကိုတိရတဲ့လောက်ကဒီဆိုင်မှာဝိုင်းအဲ့အကြောင်းဝိုင်းအဆင်ပြေဆုံးမှာဘာဖြစ်လို့လဲ။တယောက်နဲ့စမိတ်ပြန်ရှိလို့ကိုဘာလုပ်ပြန်လဲ။ဟုတ်ပါကွယ်ဝိုင်းဒီလောက်ကိုဝင်လာလို့ဝါရီလို့ကိုညီဝေးလာရဲဆိုဘာလို့များလို့ကိုစဉ်းစားတာလဲဝါရီကိုညီရဲ့လူနာကိုလေဝါရီကိုလိုက်သွားတော့ဝါရီကိုညီမဲလူတော့ကိုလိုက်သွားမယ်ဆိုတော့အဲ့လူကဘယ်လောက်ထိယုံကြည်ရလဲဘာလို့ဆုံးမြတ်ချက်တွေအဲ့လောက်ထိစိုးနေရလဲဟမ်ဒီရှာဆုံးမြတ်ဖို့လိုရဲ့ဝိုင်းကိုယ်တိုင်တတိကျကျအစင်သာပြမှာစုပြီးကြချလိုက်တာပါဝိုင်းတိကျနေရင်ဝိုင်းနဲ့လိုက်တော့မယ်သူကဘာလုပ်လဲကိုယ်ရင်းနဲ့တင်လာပြေပါလိမ့်အကူကတားချက်ပြင်မယ်လေဝိုင်းကိုရေကလာကိစ္စဆိုတာပိုင်မှာရှိဝိုင်းဒီအောင်တခုလို့ပြောလိုက်ဘလို့အချိန်ကြီးဘလို့အကြောင်းတော့မဖြစ်အခုဖို့ဆုံးမပြီးဘယ်မှာဝိုင်းကိုပြောไม่ได้
那嫂子，我啊，都没啥心。哦，你这件，把你都别在那拉下你啊。哟，俺也不表嘞。哎，这样商量个，你们看着，没人搞牛吧？那谁要那个，没人搞的，打倒了。哟，没人搞的，别在那这狗逼，俺都快要被拉拉搜索了呢。那没人搞的牛，现在看俺俩，俺都没听，俺都是不要靠靠没啊的牛。没人谁要买的，俺都，但是啊，讲我没事。可以。没有理由把给下个。哪里是微表明啊？没事，都是这样你你是有没有
ဝင်မဖြစ်နိုင်ဘူး။ညနေရောလေးလုံးလာမှာပေါ့။ဘာရလဲ။ဖိုင်ငယ်ချင်းလေးနဲ့တစ်ခါမှကုလုံးမျိုးမခွဲဘူး။သူတို့မပါတော့လေ။ဖိုင်တမျိုးဖြစ်နေရဲ့နေရာ။ဒါများဝင်နေ။ဖိုင်ငယ်ကကုလုံးရှိနေတာ။အားငယ်စဲဘာမှမတွေ့ဘူး။ဝိုင်းတဘောအလုံးစားတွေ့။ကုတောင်းယူနေမှာပေါ့။ကုယူစင်းနော်။ကနေဝင်ပါစားပြီဝင်ပိုက်စားနေအဲဟုတ်တယ်သူကဆိုင်ရှိမှာစောက်နေတာဆိုတော့လေအချိန်ကြာအောင်မှာဆိုပြီးဝင်ပါမစားနိုင်ဘူးဒါဆိုရင်ဝင်ရက်ခါလေးစောင်းနော်ကိုပြင်မှာဝင်စားဖို့တခုစောင်းဖို့နော天天在这儿打的吧？喂，回去我念了吧。别动，妈妈，好吧。哦。等经理去塞他吧。စကမ်းမှုပြောတယ်ကွက်တီပဲအခုဒီကောင်နေရာကိုကျွန်တော်ခြေရခံထားတယ်ကိုကျွန်တော်ဆိုင်ရဝိုင်းရဲကောင်မလေးကိုကို GPS ပို့ထားတယ်အဲ့နေရာကိုကျွန်တော်ဖုန်း GPS နဲ့ကျွန်တော်လိုက်သွားတယ်
စခန်းမလို့ကျွန်တော်ဖုန်းကြည့်ပြရဆိုကြည့်လို့တော့လည်းချက်ချင်းလိုက်ခဲ့ပါတော့ကျွန်တော်သွားနေပြီနော所以呢，我呢，我打电话。俺们接到。
Thank you.